မြတ်စွာဘုရားကတတ္တဝအနန္တတွေကသံဃာတဲမှာလဲပြီးနေကြတယ်သံဃာဝိချင်းအပေါင်းနဲ့တွေ့ကြုံနေကြတယ်အဲဒီလိုသံဃာထဲမှာလဲနေတယ်သံဃာဝိချင်းတွေနဲ့အမြဲတည်းတွေ့ကြုံနေကြတယ်အဲဒါဘာကြောင့်လဲဆိုရင်သစ္စာလေးပါမသိလို့သစ္စာကံရောဘုရားဟောတယ်သစ္စာလေးပါမသိတဲ့အတွက်ကြောင့်သံဃာထဲမှာတဝဲလေလေဖြစ်နေတယ်သစ္စာလေးပါမသိတာပါပဲသစ္စာလေးပါမသိတာအဝိဇ္ဇာဒုက္ခေအညာဏဒုက္ခသမုဒိအညာဏဒုက္ခនិရောဓိအညာဏဒုက္ခនិရောဓဂာမိပရိပရာယအညာဏဣဒံဝုဒ္ဓတိအဝိဇ္ဇာဒုက္ခသစ္စာမသိတာသမုဒိယသစ္စာမသိတာនិရောဓသစ္စာမသိတာမေဃသစ္စာမသိတာအဲဒီလိုမသိတာအဝိဇ္ဇာဒုက္ခေအညာဏဒုက္ခသမုဒိအညာဏဒုက္ခនិရောဓိအညာဏဒုက္ခនិရောဓဂာမိပရိပရာယဉာဏဣဒံဝုဒ္ဓတိဝိဇ္ဇာဒုက္ခသစ္စာသိတာသမုဒယသစ္စာသိတာនិရောဓသစ္စာသိတာမေဃသစ္စာသိတာအဲ့ဒါဝိဇ္ဇာနော်အခုတရားအားထုတ်နေတဲ့အခါမှာကိုယ်ကကိုဉာဏ်နဲ့ပိုင်းခြားပြီးသိရတယ်ဘယ်လိုသိတာလဲဆိုရင်တရားအားထုတ်နေတဲ့အခါမှာမေဃသစ္စာပွားများနေတယ်ဆိုတာမေဃသစ္စာသိနေတာမေဃသစ္စာပွားများနေခန္ဓာအိမ်ထဲမှာလောင်ပြီးကြလို့လောင်ကြီးနေတာတွေ့တယ်အဲဒါဒုက္ခသစ္စာပိုင်းခြားသိနေတာပဲအဲဒီဒုက္ခသစ္စာပိုင်းခြားသိနေတဲ့ခိုင်မှာဘဝအစဉ်တရားကာဟောအစဉ်ရှိအနန္တကြောင့်သင်္ခါရဖြစ်သင်္ခါရကြောင့်ယုံနာဖြစ်တယ်အဲဒီယုံနာရဲ့အကြောင်းအရာကာဟောအစဉ်ရှိအနန္တအဲဒီကာဟောအစဉ်ရှိအနန္တမှာဒေါသမိတာဒေါသမိတာမောဟမိတာဆိုတဲ့ကိလေသာလောင်စာဓာတ်တွေပါလာတယ်အဲဒီလောင်စာဓာတ်တွေကိုအခုဝိပဿနာဉာဏ်အားဖြင့်ကျိုးရဲ့ပေချားနေတဲ့ဟာကိုသမုဒယသစ္စာပါတတ်ပါအဲဒါသမုဒယသစ္စာသိတာအဲဒီလောင်စာတွေကျိုးရဲ့ပေချားလို့လောင်စာတွေကိုဝင်လောင်စာကြောင့်ဖြစ်ရမယ်ဒုက္ခတွေချုပ်သွားတာပဲအဲဒီဒုက္ခချုပ်တဲ့ဒုက္ခនិရောဓនិရောဓသစ္စာဒါကြောင့်တရားအားထုတ်နေတဲ့အခိုင်မှာသစ္စာသိချက်ကိုတရားနဲ့သိနေတယ်အဲဒီသိနေတဲ့အခိုင်မှာသစ္စာလေးပါးသိနေတဲ့အတွက်ကြောင့်ဝိဇ္ဇာအဲဒါကြောင့်အဝိဇ္ဇာချုပ်ပြီးဝိဇ္ဇာတတ်ပေါ်တယ်။ဒါကြောင့်မြတ်စွာဘုရားပဋိစ္စသမုပ္ပါမှာအဝိဇ္ဇာပြည့်စရာသင်္ခါရသင်္ခါရပြည့်စရာဝိညာဏဝိညာဏပြည့်စရာနာမ်ရူပနာမ်ရူပပြည့်စရာသလာလည်းသလာရဏပြည့်စရာဖတ်တော်ဖတ်တာပြည့်စရာဝေဒနာဝေဒနာပြည့်စရာတဏှာတဏှာပြည့်စရာဥပါဒနာဥပါဒနာပြည့်စရာဘောဘဝပြည့်စရာဇာတိဇာတိပြည့်စရာဇရာမဏသောကပြည့်စရာဒုက္ခဒေါမနဥပါဒသံဝန္တိအဝိဇ္ဇာကစပြီးတော့တစ်ဆက်ပါတော့မိတွေဖြစ်ပုံဘုရားဟောခဲ့တယ်နော်။ဒါကြောင့်အဝိဇ္ဇာကလွတ်သွားရင်အဝိဇ္ဇာនិရောဓအဝိဇ္ဇာတော့သင်္ခါရនិရောဓသင်္ခါရလည်းလွတ်သွားတယ်သင်္ခါရនិရောဓဝိညာဏនិရောဓဝိညာဏလည်းလွတ်သွားတယ်ဆိုတော့အဝိဇ္ဇာလွတ်သွားလို့ရှိရင်အားလုံးတစ်ဆက်ပါတော့မိတွေလွတ်သွားလို့မြတ်စွာဘုရားအဝိဇ္ဇာនិရောဓသင်္ခါရនិရောဓသင်္ခါရនិရောဓဝိညာဏនិရောဓဝိညာဏនិရောဓနာမ်ရူပនិရောဓနာမ်ရူပនិရောဓသလာယနာនិရောဓသလာယနာនិရောဓဖတ်တာនិရောဓဖတ်တာនិရောဓဝေဒနာនិရောဓဝေဒနာនិရောဓတဏှာនិရောဓတဏှာនិရောဓဥပါဒနာនិရောဓဥပါဒနာនិရောဓဘောဟនិရောဓဘောဟនិရောဓဇာတိនិရောဓဇာတိនិရောဓဂရမဏသောတာပိဝဒုက္ခဒေါမနဥပါဒာនិရောဓံဒီဧဝမေတ္တသေရတဒုက္ခသန္တာនិရောဓဟောတိအဲလိုဟောတော့ဒါကြောင့်လို့အချုပ်ကတော့အဝိဇ္ဇာဒီလိုဝိညာဉ်နော်ဝိညာဉ်နှစ်ပါးရှိတယ်ဝိညာဉ်နှစ်ပါးပဲအားလေအဝိဇ္ဇာနဲ့တဏှာအဝိဇ္ဇာမူလဝိညာဉ်အဝိဇ္ဇာကျွတ်သွားအဝိဇ္ဇာလွတ်သွားရင်ဝိဇ္ဇာတပေါ်လာရင်ကြံပြင်းတဲ့စိတ်ဓာတ်တတ်ကြရတယ်အကုန်လုံးကုန်ဆုံးသွားတဲ့သဘောတရားနော်ဒါကအဝိဇ္ဇာပြည့်စရာသင်္ခါရအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရဆိုတာကာမပြည့်စရာတတ္တိကိုပြုတဲ့ကုသိုလ်အကုသိုလ်ကံရဲ့အဟုန်လေးပဲဒါကြောင့်အဝိဇ္ဇာရင်းခံပြီးပြုတဲ့အလုပ်တွေမှန်လေးမှာသင်္ခါရသဘောတရားတွေဖြစ်တယ်အဝိဇ္ဇာလုပ်ပြီးလုပ်ရင်သင်္ခါရသဘောတရားတွေမဖြစ်ဘူးဥပမာဘုရားယဟန္တာတို့ကအဝိဇ္ဇာလုပ်တယ်သူတို့ပြုတဲ့ကာဟုန်တွေကအတရားကတဆိုတဲ့သဘောတရားဖြစ်တယ်နော်အဲကုသိုလ်အကုသိုလ်သဘောတရားမဝင်တော့ဒါကြောင့်လို့အဝိဇ္ဇာဖြစ်စရာသင်္ခါရအဝိဇ္ဇာအခြေခံနဲ့ပြုတဲ့အခါကျသင်္ခါရဒီဟုတော့ကာမတိပြတတ်ပြီးဖြစ်တာလေသင်္ခါရဆိုတာပုံညာပြီးသင်္ခါရအပုံညာပြီးသင်္ခါရအာနိစ္စသင်္ခါရနော်ကုသိုလ်အကုသိုလ်ဇံကုသိုလ်ပေါ်တယ်
အဲဒီဘောတရားလေးဖြစ်ပေါ်လာသင်္ခါရပြည့်စရာဝိညာဏအဲဒီသင်္ခါရဆိုတဲ့ကိုယ်ရဲ့ကုသိုလ်အကုသိုလ်သဘောတရားကိုယ်နဲ့ဆိုင်တဲ့အားတွေအစုရောင်းတဲ့ပါရှိတယ်အဲဒါလေးရှိတဲ့ကြောင့်သင်္ခါရအကြောင်းကြီးဝိညာဏဆိုတဲ့ဝိညာဏဓာတ်ဆိုတာဝိညာဏဓာတ်ဆိုတာဘောအစဉ်ကိုသိတဲ့ဓာတ်ပဲနော်ဒီဝိညာဏဓာတ်ပုံနဲ့တတ်တော်ပုံတာပဲနော်သင်္ခါရကိုယ်ဝိညာဏကိုယ်ဝိညာဏကိုယ်ဖြင့်နာယုတ်လည်းပုံတာဘာကြောင့်လဲဆိုရင်ဝိညာဏဖြစ်ကြနာလို့ပါလို့ဝိညာဏကြောင့်နာယုတ်ဖြစ်တယ်နာယုတ်ဖြစ်လာရင်ပုဂ္ဂိုလ်လို့သင်ကြားတယ်နော်ပုဂ္ဂိုလ်ကတော့ပုဂ္ဂိုလ်သင်ကြားတယ်ပြည့်စုံကာရပုဂ္ဂိုလ်ခန္ဓာ၅ပါးရှိတဲ့ပုဂ္ဂိုလ်ယုံနာဆိုတာခန္ဓာ၅ပါးပုဂ္ဂိုလ်ပေါ့တချို့ခန္ဓာတဘာလာရှိတော့အပညာတရာပုဂ္ဂိုလ်ခန္ဓာတဘာခန္ဓာ၄ပါးဆိုရင်နာခန္ဓာ၄ပါးလာရှိတဲ့ပုဂ္ဂိုလ်ခန္ဓာ၄ပါးပုဂ္ဂိုလ်အဲဒီလိုခန္ဓာ၅ပါးသုရောကာရဧကောကာရစသဖြင့်အဲဒီလိုပုဂ္ဂိုလ်ဖြစ်တယ်အဲနာယုနှစ်ပါးအကြောင်းပြုဒီပုဂ္ဂိုလ်အဲဒီဖြစ်တယ်နာယုခင်ပုဂ္ဂိုလ်ဖြစ်အဲဒီနာယုပုဂ္ဂိုလ်ဖြစ်လာရင်နာယုကိုအကြောင်းပြုပြီးနာမူပသစ္စာသတ်လာရင်အတိချောင်းမျိုးဖြစ်လာတယ်နော်သက်ခုအတိသောတာအတိကာဟအတိဇီဝအတိကာဟအတိမနအတိဆိုအတိချောင်းမျိုးထုံးလာတယ်အဲဒီအတိချောင်းမျိုးဖြစ်ပေါ်လာရင်တဲ့သတ်လာရင်သစ္စာဖတ်တော့တွေးသိမှုလေးတွေဖြစ်တယ်ဘာလို့လဲဆိုရင်သက်ခုအတိဖြင့်ယူပါယုံရှိတယ်များပဲသက်ခုအတိနဲ့ယူပါယုံရှိရင်ဖြင့်သက်ခုဝိညာဉ်စိတ်ဖြစ်လာတယ်သောတာအတိနဲ့အတန်နဲ့သွားတွေ့ရင်ဖြင့်သောတာဝိညာဉ်စိတ်ဖြစ်လာတယ်။ဂါနာအတိနဲ့ဂါနာအနံ့သွားခြင်းဂါနာဝိညာဉ်စိတ်ဖြစ်လာတယ်။သောတာပန်နဲ့ကိုယ်နဲ့အဇိဝဆိုရင်ရှားနဲ့ဒီအရာနဲ့သွားခြင်းဇိဝဝိညာဉ်စိတ်ဖြစ်တယ်။သာကိုယ်နဲ့သောတာပန်ကိုတွေ့ရင်သာယဝိညာဉ်စိတ်ဖြစ်တယ်နော်။ဓမ္မယုံနဲ့မနောဆိုရင်မနောဝိညာဉ်စိတ်ဖြစ်တယ်။အဲဒီစိတ်ဖြစ်ပေါ်လာတော့ဘာဖြစ်လို့တွေးကြည့်မှုအတွက်သာလာယနာဖြစ်ပြဖတ်တော့ခါသာပြပြဝေနာအဲ့ဒီတွေ့မှုဖြစ်နေခံစားမှုတွေပေါ်လာယူပါယုံမှာသက်ခုနဲ့တွေ့ရင်အဲ့ဒီယူပါယုံမှာသာမှုမသာမှုဒုက္ခဒုက္ခဆိုတဲ့သဘောတရားတွေပေါ်လာခံစားမှုတွေအဲ့ဒါတွေအဝေနာတွေပဲနော်အဲ့ဒီဝေနာဖြစ်လာရင်ဝေနာဖြစ်ပြတနာပါရမှုသဘောတရားတွေနော်ဆွေးနွေးမှုသဘောတရားတွေမျက်မှောက်မှုသဘောတရားတွေကုသိုလ်အကုသိုလ်ဖြစ်စေတဲ့သဘောတရားတွေအဝေနာဖြစ်ပြတနာဆိုပေါ်လာနော်ဒါရီတဏှာဖြစ်เสียခြင်းဖြင့်တဏှာဖြစ်ပေါ်လာခြင်းဖြင့်တဖြည်းဖြည်းဒီတဏှာရဲ့ဓာတ်ကလုံးကဲလာပြီးတော့ပြင်းထန်လာပြီးဥပါဒံသဘောတွေထိုက်သွားတယ်နော်တူလာတယ်ဒါကကြောင့်တဏှာဖြစ်เสียဥပါဒံအဲဒီဥပါဒနာဖြစ်เสียဘောဥပါဒံဖြစ်တာဘောဝဆိုတာဖြစ်ခြင်းပဲနော်ကုသိုလ်ဖြစ်ခြင်းအကုသိုလ်ဖြစ်ခြင်းကိုအဓိကထားဟောတယ်ကုသိုလ်အကုသိုလ်သဘောတရားတွေဖြစ်တယ်နော်ကုသိုလ်အကုသိုလ်သဘောတရားနောက်ဆုံးသင်္ခါရတွေပဲအဲဒီသင်္ခါရဖြစ်တဲ့အတွက်ကြောင့်ဘာဖြစ်လာလဲဆိုရင်ဘဝပစ္စယဇာတိတဲ့ဘဝတဲ့ဥပပါတိဘဝကာမဘဝဆိုတဲ့ဘဝလေးဖြစ်လာပြီးအဲဒီဇာတိပစ္စယသရမဏဒုက္ခပိတိဝဒုက္ခဒေါမနသုပါဒာဆိုတဲ့တစ်ပါးသောမိရနော်ကပြီးလိုက်တာနော်အဲဒီကဖြစ်ခြင်းနေပဲဒါကဝိပဿနာတရားအားထုတ်နေတဲ့အခါမှာမိမိကာယဝိညာဉ်စိတ်ဖြင့်ကာအဒီမှာကာယကမ္မဆိုတာဝေဒနာလေးတွေပေါ်ပါလိမ့်တယ်ရုပ်ကလခေဒီသောတတ်ကြောင့်တောင်းတော့ချုပ်ညွှန်းနေတဲ့အနိစ္စသဘောလက္ခဏာကိုဝေဒနာအချင်းခံစားတယ်အဲ့ဒီဝေဒနာလေးရဲ့အနိစ္စရှိရင်တဏှာဖြစ်ပါအောင်တဏှာမဖြစ်တော့ဘူးအဲ့ဒီဝေဒနာပေါ်မှာအနိစ္စဖြတ်ဖြစ်တဲ့တဏှာမဖြစ်တော့ဘူးကာယကမ္မဆိုတာဝေဒနာအချင်းတဏှာမဖြစ်ဘူးကာယကမ္မဆိုတာဝေဒနာဘယ်နေရာဖြစ်လဲဆိုတစ်ခုလုံးမှာဖြစ်တယ်နော်သက်ခုဘောကနှစ်ပေါက်ပဲရှိတယ်နားဘောကနှစ်ပေါက်ပဲရှိတယ်ရှားဘောကတစ်ပေါက်ပဲရှိတယ်နော်ကိုယ်တစ်ခုလုံးမှာပြည့်နေတာကိုသိနေရင်သက်ခုဘောကိုအာရုံတစ်ခုဝင်လာတယ်ကိုယ်ရဲ့အကျက်ကပြင်းထန်ပြီးတော့ဆန်းနေတဲ့အတွက်ကြောင့်သက်ခုဘောကဝင်လာတဲ့အာရုံနဲ့ဒီချက်ရောပြီးပြတ်သွားတယ်။ဒါကြောင့်ယူပါရုံနဲ့တွေ့ရင်တရားချင်းပြည့်နေတဲ့ပုဂ္ဂိုလ်တရားသိနေတဲ့ပုဂ္ဂိုလ်ကယူပါရုံနဲ့ဆွဲဆောင်ကိုပါမသွားလို့နဲ့အဲ့ဒီယူပါရုံကတော့ကိုယ်ထဲလာပြီးပြတ်သွားတယ်။သုံးပြီးသူသတ္တယုံကာဏယုံရတာယုံခေါ်လာပါယုံရအကုန်လုံးပြတ်သွားတဲ့အတွက်ကြောင့်ဓမ္မသဘောအချင်းတရားတွေ့နေတဲ့ပုဂ္ဂိုလ်တွေကတဏှာမဖြစ်တော့ဘူး။အဲ့ဒါကြောင့်တဏှာလည်းသတ်တယ်အဝိဇ္ဇာလည်းသတ်တယ်နော်။အဝိဇ္ဇာသတ်ပုံကတော့သစ္စာလေးပါးသိနေတဲ့ဆိုရင်အဝိဇ္ဇာသတ်တာလေ။သစ္စာလေးပါးသိပြီးတရားမြင်နေတဲ့အခါမှာယူပါယုံသတ္တယုံကာဏယုံရတာယုံခေါ်လာပါယုံဓမ္မယုံတို့ဝိညာဉ်ဆိုဓမ္မယုံတို့လည်းအကျဉ်းလာနေပြီးတော့သစ္စာတအားလည်းသဘာဝအပြင်ယုံနာတွေကိုသိနေတဲ့စိတ်အနိစ္စသိနေတဲ့စိတ်တွေဝင်လာရင်ဟိုပါပဲအလုံးတုံပြက်သွားပြီးတော့သူတို့လည်းအဟောင်းတိကဖြစ်သွားပြီးတဏှာဆမဖြစ်တော့ဘူးအဲ့ဒါကြောင့်မလို့
ဒီဝိညာဉ်နဲ့ဘာလို့ကိုဒီဝိပဿနာဉာဏ်တရားစပြီးသွားတာကိုအဲ့ဒါသေသေးချာချာသိထားပြီးမှတ်ထားပြီးတော့နော်အဲ့လိုစတော့တဲ့အတွက်ကြောင့်ဘဝတန်လျာကိုပြုထားတဲ့အာဟုဒုက္ခအောင်ပင်စေနန္ဒရှိတဲ့အာဟုဒုက္ခကိုယ်လိုကောင်းအောင်ပင်စေအနာဂတ်ကြောင့်သင်္ခါရကြောင့်ယုံနာကြတဲ့ယုံနာအကြောင်းနဲ့ကောင်းအောင်ပင်စေနာအဲဒီကောင်းအောင်ပင်စေအနာဂတ်ဘာရင်းများလဲဆိုလောဘမိတာဒေါသမိတာမောဟမိတာဆိုတော့ကိလေသာလောင်စာတတ်တယ်အဲဒီလောင်စာတတ်တယ်ကိလေသာလောင်စာတတ်တယ်ပူတဲ့သဘောရှိတယ်နော်ဒါကြောင့်လို့ခန္ဓာအစဉ်မှာဒီဖွဲ့လာတဲ့ယုံနာနေတဲ့မှာပဲယုံထဲမှာပဲဘာပါလာတယ်ဆိုဒီလိုဒီလိုလောင်စာပါတယ်အဲဒီဒီလိုဒီလိုလောင်စာကယုံမှလာပါနန္တရားအချင်းနဲ့ကိလေသာလောင်စာတတ်တယ်အဲ့ဒါတွေပေါင်းစားပြီးဖြစ်လာတဲ့ယုံနာတဲ့သဘောတရားတွေဘာရင်းသာထွက်လာမယ်ဆိုရင်ရှင်းတဲ့မိဒ္ဒခံပြီးဖြစ်ပေါ်လာတဲ့ယုံနာတွေမလို့ဇာတိတရားများလိမ့်မယ်သောတာမိဆိုတာဒုက္ခဒေါမနသုပါတာဆိုတစ်ဆက်တစ်ပါးသောမိတွေသာဖြစ်ပေါ်လာတဲ့ဘဝမှာများဒီမိတွေအရှင်ဆရာရဲ့မပြမလတ်လိုက်ပြီးတော့ကပ်ပြီးတော့ဒုက္ခပေးနေနော်ဒါသတ္တဝါတိုင်းပဲအဲဒီဒုက္ခကိုဒီကလွတ်အောင်အနိစ္စဝိဇ္ဇာဉာဏ်ဒုက္ခဝိဇ္ဇာဉာဏ်အနတ္တဝိဇ္ဇာဉာဏ်ဖွင့်ပေးရမယ်အနိစ္စသိတိုင်းသိတိုင်းဘာဖြစ်လဲဒုက္ခသိတိုင်းသိတိုင်းဘာဖြစ်လဲအနတ္တသိတိုင်းဘာဖြစ်လဲဆိုရင်ဆိုအနိစ္စသဘောတရားသိတိုင်းသိတိုင်းသစ္စာဝိမု ക്തി ဖြစ်တယ်ပုဗ္ဗဘာဂမဲ့ဖြစ်တယ်နိဗ္ဗာန်တတ်ပေါ်တယ်နိဗ္ဗာန်တတ်ပေါ်တဲ့အတွက်ကြောင့်သမုဒယသစ္စာဘာတတ်ပါဤအားဖြင့်ကိုယ်ခန္ဓာအစဉ်မှာလိုက်ပါနေတဲ့ကုသိုလ်တတ်အကုသိုလ်တတ်အကုသိုလ်တတ်သမုဒယတတ်ကိလေသာတတ်တွေကိုတစ်ခါတည်းဆိုတာရှုနေဖြေချာပြီးဆိုအောင်အဲဒါကြောင့်မလို့ဉာဏ်ကျင်းတဲ့ကိစ္စလောင်းတတ်တဲ့နေရာနာသိတာဒီဝိပါဒနာဉာဏ်အားဖြင့်ရှုနေဖြေချာမယ်ဆိုလောင်းတတ်သဘိန်းပုံဆုံးသွားမယ်အဲဒီလောင်းတတ်သဘိန်းပုံဆုံးသွားခြင်းဆိုတော့ကြောင့်ဖြစ်အောင်ဒုက္ခသဘိန်းနဲ့ချုပ်နေတော့အဲဒီဒုက္ခသဘိန်းချုပ်နေတာကိုမာနိဒုက္ခနိဗ္ဗာန်ခေါ်တယ်နိဗ္ဗာန်နဲ့ဟောပြုဖို့အရေးကြီးတာကဉာဏ်ကျင်းတဲ့မိမိခန္ဓာအစဉ်လိုက်ပါနေတဲ့ကိလေသာလောင်းတတ်သမုဒယတအာဟုတတ်တို့နေရာနာသိခံပြီးဝိပဿနာဉာဏ်အားဖြင့်ရှုမြဲဖြေရှားသွားကြဖို့ပဲလို့လေအဲ့ဒါကြောင့်လို့ဒီခုတရားအားထုတ်တဲ့ပုဂ္ဂိုလ်တွေကယနေ့ယခုအချိန်သာပါဝိပဿနာဉာဏ်အားရင့်သာပြီးယုံနာလို့အနိစ္စသဘာဝဒုက္ခသဘာဝအနတ္တသဘာဝလက္ခဏာတွေတွေ့နေတယ်အိမ်ကိုပြန်တော့တဲ့အခါကျတော့ဒီယုံနာလို့အနိစ္စသဘောဒုက္ခသဘောအနတ္တသဘောကိုမပြတ်မလတ်ဉာဏ်ဝင်စားပြီးတော့ဒါကိုသိနေကြဖို့ဆိုရဲသိတိုင်းနဲ့ခန္ဓာအိမ်မှာကိန်းဝင်တဲ့အာဟုဒုက္ခသမုဒယတကိလေသာတတ်တွေရတယ်ယောဂခေါင်းပါပြီးတော့သွားကြပါပဲနောက်ဆုံးတစ်နေ့မှာတော့ခန္ဓာအစဉ်မှာလာပြီးတော့ကိန်းဝင်နေတဲ့ကိလေသာတသမုဒယတအာဟုဒုက္ခတွေပေါ်အောင်ဖြေရမှာပေါ်အောင်ဖြေလို့ကြေးမှလည်းချမ်းသာဒုက္ခဆိုရဲနိဗ္ဗာန်ချမ်းသာမျိုးသွားပြီးတော့ရတယ်ဒါကြောင့်မလို့အခုအစားပြီးတော့ဒီပရိစ္ဆေဘုံမှာဒေသနာတော်အရှင်နဲ့တရားမြတ်စွာဘုရားကိုယ်မြတ်ဒီနိနာအတိုင်းအဝိဇ္ဇာနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်သင်္ခါရသင်္ခါရနိရောဓဝိညာဏနိရောဓသင်္ခါရချုပ်ဝိညာဏချုပ်ဝိညာဏနိရောဓနာမရူပနိရောဓဝိညာဏချုပ်နဲ့နာယုတ်ချုပ်တယ်နာယုတ်ချုပ်တာနိဗ္ဗာန်ဝိညာဏနိရောဓသာလနာနိရောဓသာလနာနိရောဓဖတ်တာနိရောဓဖတ်တာနိရောဓဝိညာဏနိရောဓဝေဒနာနိရောဓတဏှာနိရောဓတဏှာနိရောဓဥပါဒနာနိရောဓဥပါဒနာနိရောဓဘောဟနိရောဓဘောဟနိရောဓဇာတိနိရောဓဇာတိနိရောဓဂရမဏသောကမိရောဒုက္ခသောမသုပါဒာနိရောဓနိ30ပါးသောမိတွေချုပ်ပေါ်နော်30ပါးသောမိတွေချုပ်အကုန်လားနိဗ္ဗာန်မျက်မှောက်ပြုဖို့ဟာအခုဆရာကြီးပြတဲ့နေဖြင့်တိကျပြတ်သောပေါ်များအားထုတ်ဗာမယာဘုရားတော်မြောက်ပြီးနိဗ္ဗာန်မျက်မှောက်ပြုနိုင်ကြသည်ဖြစ်ပါစေ။ Dependent origination. Huh? The data samuppa. Data samuppa. You know avijja. What is avijja? Avijja. Oh. Avijja. Yes, ignorance is literally considered as ignorance. What is avijja? True meaning of avijja is if you do not know the four noble truth, you are shrouded in avijja. If you know the four noble truth, you are released from avijja. You develop vijja. So that's the simple truth. So you must get rid of avijja by becoming aware of the four noble truths. In the four noble truths, the first important thing
which you have to develop is metta tissa. Metta means the path, the Eightfold Noble Path. So you must tread over the Eightfold Noble Path, or you must develop Sila, Samadhi, and Panya. So this is what you have to do, what has to be developed. If you develop that, there must be the understanding of the truth of suffering within. That is innate nature of compassion, which is inherent in all beings. So if you come to know of the inherent or innate nature of suffering within, you know dukkha in the true sense of this word. Not the dukkha which you get when you are diseased, or when you get an accident or anything like that. But that thing goes on forever. Whether it is a tiny little creature, whether it's an insect, whether it's a bird, whether it's an animal, whether it's a human being, whether it's a God, whether it's a Brahma, the innate nature of change is there, flux is there. See, that should be identified with dukkha, because it was due to compulsion. So, this is awareness of the understanding of the truth of suffering. When you are understanding the truth of suffering, simultaneously you are getting relief of samudaya, or the root cause of physical and mental illness. Or the root cause of physical and mental illness. That is to say, you have accumulations of the forces of your own bad and good actions. It may be bad or it may be good. Nevertheless, they come within the category of aveda. So first you do away, according to the law of samudaya pahadava, do away with all the impurities which are the source of your physical and mental illness by applying anicca, dukkha, anatta. So when you remove them, so clearly you gradually get rid of those impurities. That is samudaya pahadava, the removal, by way of process of cleansing. So when you are cleansed your system of impurities, you are to that extent relief of dukkha, which is dependent upon those impurities. So if in your stock of karma there are 100% of impurities, if you have got rid of 25% of the impurities, you are saved the trouble to the extent of 25%, not 100%. In that way, you go on with the process of elimination. When you have removed all, and in practically there is no suffering left. Nirvana is a place where there is no suffering whatsoever, because it ceases to exist, because the sankara also ceases to exist. So you do away with sankara. Matiya really was a adult and light below. Made an empire from Nani. Okay. That's what we mean. Maybe cannot be Johnny Chogola. Yeah. That's who we need choke that, and that's who we need to have the state of that 50 canama to choke on that. Kana, I don't see pit that who we are, that was Dimala, you buy a mama people. The you buy a that who will not be yet, and that's who we need to take it. Pit that now to choke on that. And then the season of the not a pass that who we need to pass that you buy a meaning, about children. Mina. The second union thing and the what, say that they really hit you buy a moment, I am Madame to have a food, I would say that they are a part. No, go out. It's not sure. Go shoot the second union they go shoot, or Gao union they go shoot. Gao union they do a Gao union they go to go to show me being a second union they clear in that ship. Several second union they say, Several and need that. Dia ayu mula pora. Dia jangan orang pora. Ayat nak sena balik tiwan putih, no? Ayat nak sena balik penjen. Ketaya nak tahu dari nak gana nak jiwa nak kaya nak menaya nak. Nah, pora juga yang tak dari gana berada yang pora. No, pora ayam coba. Tuhan bahaya pora, no?
ဒီလိုကသက္ကုသောတာကံကပြီးပါကာယမနာကိုပြစ္ဆာတာခေါ်တယ်အဲ့ဒါကိုအာယတနာ12ပါးခေါ်တယ်နော်ဒါခန္ဓာဆိုတာတော့ဒီယူပဲခန္ဓာဝိညာဉ်ခန္ဓာသင်္ရဲ့ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဒါတော့သိပြီနော်ဒါအာယတနာ12ပါးလည်းသိပြီဓာတ်တစ်ဆက်ဖြစ်ပါအဲ့ဒါဆက်လိုက်နော်ဓာတ်တစ်ဆက်ပါဆိုတာဟောယူပါယုံကိုယူပါဓာတ်လို့ခေါ်တယ်နော်သက္ကုကိုသက္ကုဓာတ်ခေါ်ယူပါနဲ့သက္ကုနဲ့တွေ့ဖြစ်ရင်သက္ကုဝိညာဏဓာတ်ခေါ်တယ်ဘုံဟာအတိုက်တာဒီကသက္ကုအခန္ဓာဟိုဟာသက္ကုဝိညာဏကအပွင့်ဓာတ်ခေါ်တယ်နော်အဲ့ဒီတော့မှကံဆိုတာလည်းဖြစ်တယ်ဒီတော့ဟိုမှာသတ္တယုံနဲ့သောတာဝိညာဏဓာတ်နော်ဟိုကန္ဓာနဲ့ကာဏဝိညာဏဓာတ်ဖြစ်တယ်နောက်ပြီးတော့ဟိုလည်းနဲ့သောတာဝါနဲ့ကာယဟိုတဲ့မဟုတ်ဟိုလည်းရတ္တနဲ့ဒီဝါနဲ့ပြီးတော့ဒီဝါဝိညာဏဓာတ်ဖြစ်တယ်နော်ဘဝနေပြီးတော့သောတာပန်နဲ့ကာယနဲ့ပြီးတော့ကာယဝိညာဏဓာတ်ဖြစ်နော်ဓမ္မနဲ့မနာနဲ့ပြီးတော့ဓမ္မဝိညာဏဓာတ်ဖြစ်နော်အဲဒီဓာတ်ဆက်ဖြစ်ပါခေါ်တယ်အဲဒီဓာတ်ဆက်ဖြစ်ပါရသူ့အခိုက်အတန့်လေးပဲဒီအာယုံကိုတွေ့သိပြီးတော့နောက်ထိရတယ်ကြိုက်တယ်သူချုပ်တာချုပ်တော့အမြဲတမ်းဆိုတာကဒီဝိညာဉ်နော်ခေတ္တကဒီပါရနဲ့ခန္ဓာဒီဒုက္ခမှာသာသမာဓိဝေဒနာအားဖြင့်ကိုယ်တွင်းမှာနော်ယုတ်ကရာသေးသေးကြီးပြည့်စုံကိုသိတာအဲ့ဒါဟိုခက်ဒါကြောင့်လို့အာဝိဝနေဘောကယုတ်ရဲ့ပြန့်ကိုရှုနိုင်နေတာလို့နေကြတယ်နော်ယုတ်ကရာသေးဆိုအမှန်သေးတယ်ပတိအာဝတိသောဝါဝနာကန္နာရတာဩဇာရီဆိုအာထကလာယုတ်နော်သူတို့ကဒီအာဝိနေဘောကယုတ်ခေါ်တာသူတို့ကခွဲပြီးထွက်လို့မရဘူးတစ်ခုပြည့်အကုန်လုံးပြည့်သွားတယ်နော်အဲ့ဒီယုတ်သေးတွေပြည့်တာကိုသိတာမှအသိမှနေပမာယခုဤနာရီကိုကြည့်မြင်နေတယ်ဟုတ်ဒီနာရီမမြင်ဘူးမလားခုနမြင်တဲ့စိတ်ကမရှိတော့ဘူးဒီဟာကိုမမြင်ဘူးဆိုတာခုနမြင်တဲ့စိတ်မရှိဘူးဆိုတာတော့ဘယ်လိုပုံကိုယ်လေးဒီကလေးမေးကြည့်လိုက်တာသိတော့ဟုတ်လားဒါခဲနေတာပေါ့နော်ဒါလေးမျိုးကိုပြဖို့ဆရာလေးသိရင်လည်းတော့လည်းပါနေဖြစ်လို့တော့ဒါအနိစ္စဟုတ်လားအနိစ္စဟုတ်တာမှန်လားနော်တို့ကလင်းနေတာကတော့နော်ကာယဝိညာဉ်သိရင်သာဒီမှာသာတပတ္တဝိညာဉ်ရဲ့အတွင်းဇာတ်မှာတဘာအောင်အပြည့်ခန္ဓာအိမ်ဖွဲ့စည်းတဲ့လောကကြီးဖွဲ့စည်းထားတဲ့ယုတ်ကလခေတိတွေဆိုတဲ့သတိကြောင့်လောင်ကျွမ်းချုပ်ယုံနေတဲ့တဘာဝလည်းဖြစ်တာသူရနော်ဒါဟုတ်ဘာကြောင့်လဲဒါတစ်ခုခုဖြစ်နေတာဟမ်တက်ခုတွေကမျက်စိနဲ့ပေါက်မှာပဲတခဏပဲဖြစ်တာနော်သောတာဝိညာဉ်တွေကနားနဲ့ပေါက်မှာဖြစ်တာကာဏဝိညာဉ်တွေကလည်းနှာခေါင်းနဲ့ပေါက်မှာဒီဝါဝိညာဉ်တွေကလည်းကြားမှာဖြစ်ခေါ်တာပါရောတဘုံလုံးဖြစ်နော်တဘုံလုံးပြည့်နေတာကိုကိုကမိဘကြီးကိုလောင်းနေအောင်လုပ်ရှင်ဒီမိဘနဲ့ကြားလာတဲ့အားလေးပဲပြည့်ပြီးပါတော့ဟုတ်တယ်မလားတက်ခုတော့ဝင်လာတယ်ပြည့်သွားတဲ့အတွက်ကြောင့်ယူပါယုံမှာဒီအနိစ္စအနိစ္စကမြန်ကဟိုယူပါယုံကဒီထဲဝင်ခံမြန်ဝင်ဒီယူပါယုံမှာပြောက်သွားတာဒီကခံနဲ့ဖြည့်ထားတာမရှိရင်ယူပါယုံရဲ့တစ်ခါတည်းကနေကျိုးထိုးပြီးလိုက်သွားတာပဲသာတာယုံတော့လိုက်သွားတာကန္တာယုံနဲ့လိုက်သွားသာတာယုံနဲ့လိုက်သွားတာပဲခေါ်ရပါယုံနဲ့လိုက်သွားတာပဲဒီကအပြည့်နဲ့ခံရတော့နော်အာယုံရဒီထဲမှာလာမိပြီးတော့သူ့ကိုချုပ်ပြီးတာဖြစ်အဲ့ဒါကြောင့်မလို့ဒီတရားအားထုတ်နေတဲ့ဆံကျေးဇူးများတာဝေဒနာပေါ်မှာရဖြစ်တာကုသိုလ်အကုသိုလ်ဟုတ်တယ်မလားနော်အာသာဖြစ်တဲ့ဝေဒနာတဲ့ဖြစ်တဲ့အကုသိုလ်ဝေဒနာအနိစ္စနဲ့ဆံတော့တဏှာဖြစ်ပါအောင်ဟမ်နောက်သာမဖြစ်ဘူးမဖြစ်တဲ့အပြင်သမှုရဘာတဘာနည်းနဲ့တဏှာတွေတဲ့ကုန်နေတာချင်းနေတာနော်ကြည့်ပါဒီတော့ဒီအကျင့်သားရသွားရင်ဖြင့်အခုကျွန်တော်ဘောဂတန်တရားကောင်းအောင်သိရှိအနန္တတွေပဲဒီမှာရှုံးနေခဲ့ကြတော့အတော်ကုန်တော့နော်ပုံကနောက်ထပ်ပြရမယ်စံနေဆိုတာလည်းပါသွားပြီနော်ဖြစ်တာလည်းဟိုလေဘောဂတန်တရားအမှုတို့စံနေတော့အခုခြေတဲ့သဘောရှိသေးတာပဲနော်နောက်ထပ်ဝင်မဲ့ဟာတွေတော့မဖြစ်သလောက်ပြေတော့သူခြေနိုင်သွားတယ်ဟုတ်တယ်အဲ့ဒါကြောင့်မို့တနေ့တဲ့နေ့ဒါကြောင့်မို့ဘောဓိပက္ခအတရား39ပါးမှာညံတော်ဗျာတတိပဋ္ဌာန်၄ပါးပါမဂံ၄ပါးအိဒီပါ၄ပါးအင်း၅ပါးပုံ၅ပါးဘုဒ္ဓံ9ပါးမဲခင်7ပါးနော်အဲ့ဒါဘောဓိပက္ခတရား၄ပါး39ပါးကချိန်ထိုးလို့ကတ်မှာတရားဖြစ်မှာဒီတော့အခုတရားအားထုတ်နေတဲ့အခိုက်ကလေးမှာ10မိနစ်ဆိုပါတော့တစ်သက်တမ်းတရားအာရုံမိနေတဲ့အခိုက်ချိန်မှာတတိပဋ္ဌာန်၄ပါးအကျုံးဝင်တာကိုသိတတိပဋ္ဌာန်၄ပါးပါတယ်ကာယ ानु ပါဒနာတတိပဋ္ဌာန်ဝေဒနာ ानु ပါဒနာတတိပဋ္ဌာန်စိတ် ानु ပါဒနာတတိပဋ္ဌာန်ဓမ္မ ानु ပါဒနာတတိပဋ္ဌာန်နော်တရားတတိပဋ္ဌာန်၄ပါးလွတ်ပြီးနိဗ္ဗာန်ရောက်ခြင်းမရှိဘူးနော်အခုကာယ ानु ပါဒနာဖြစ်တာဆိုကိုယ်ပေါ်မှာလည်းသုံးရသိနေမှုဖြစ်နေတာဆိုဖြစ်နေတယ်ဆိုကိုယ်ရဲ့ပြည့်နေတာသိတာဝေဒနာ ानु ပါဒနာဖြစ်တာကိုယ်ရဲ့မှာယုတ်ကလပိရိဒီသောတဲ့တရားကြောင့်တောင်းလန်းဆုံးရင်းတဲ့သဘောလက္ခဏာအမှုရာလေးဝေဒနာအားဖြင့်ခံစားပြီးသိတာဝေဒနာ ानु ပါဒနာဖြစ်တယ်စိတ် ानु ပါဒနာဖြစ်တာစိတ် ानु ပါဒနာဆိုတာပါရာဂစိတ်ကိုဝိဒါရဂစိတ်နော်ဒါကနဲ့ရှင်တဲ့စိတ်ကိုလားအရှင်းအောင်လုပ်နော်တရားရှိတဲ့ခိုင်ရာဂစိတ်ပေါ်နေတာဒါကသုတ်နေပြီနော်
စိတ်ဓာတ်ကိုဖြူစင်အောင်လုပ်နေတဲ့ဟာအဲ့ဒါစိတ်ဓာတ်မျိုးပေါ့ဓမ္မနုပါဒနာဒီကယုတ်ဒီကနာဒီကယုတ်ဒီကနေတတ်ပါနာတာအားဖြင့်ဓမ္မတော်ကြီးနှလုံးသွင်းပြီးရှင်းနေတော့ပရိပ္ပံလေးကျတဲ့ခါတပြိုင်နဲ့ကြိုက်နေတာသူနော်သမာဝရံတရား၄ပါးဆိုတာသမာဝရံတရား၄ပါးဆိုတာဒီမဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ပြီးတော့နော်ဒီဝိပဿနာဉာဏ်ကုသိုလ်အနိစ္စဝိသနာဒုက္ခဝိသနာအနတ္တဝိသနာဉာဏ်ကုသိုလ်အများဖြစ်တဲ့ကုသိုလ်တွေလို့ဒီကုသိုလ်တွေကိုအခုလုပ်နေတဲ့အခါမှာနောက်ကုသိုလ်တွေမတိုးပါဘူးလားတိုးပါတယ်နောက်တဲ့ဒီအချိန်ဟောတိုးပါဒီအာဟုလိုလည်းချေးနေတာနော်ဟုတ်ပြီပြည့်အာဟုလိုနောက်အာဟုလိုမဖြစ်အောင်လည်းသူတားဟုတ်ရောသမာဝရံတရား၄ပါးလည်းကဲအိဒီပါတရား၄ပါးအိဒီပါတရား၄ပါးပါလဲသံတိဒီပါဝိရိယဒီပါစိတ်ဒီပါဝိမာန်စိတ်ဒီပါအိဒီပါဆိုတာအိဒီပါတဲ့ဘိုးရဲ့အခြေခံတိုးတက်မှုရဲ့အခြေခံတွေပေါ့ဌာနပြဌာနတော့ဌာနပြဌာနကဘူရဲမှာအောင်လို့နော်ဒီဌာနကပါတယ်ကိလေသာဘုရားသုံးတယ်နော်ဒီချုပ်နေတဲ့ဌာနပေါ့ဟုတ်တန်မြာဝဲလေးသေးတဲ့ဒီကျော်အောင်ချုပ်နေတဲ့ဌာနအဲ့ဒီဌာနပြဌာနတော့ဟုတ်လားဌာနလေးပါဆိုအဲ့ဒီဌာနကိုဒီဌာနအားလျော်တာအောင်ရင်ဝိရိယဆိုတဲ့ကျိုးသားမှုပါဝိရိယကြီးပါဝိရိယကြီးပါတော့စိတ်ကြီးပါပါနော်ဒီဝိရိယကြီးပြီးတော့စိတ်ကတခါကပြောသွားတယ်ညံ့သွားတယ်နှုတ်သွားတယ်တနည်းအားဖြင့်ဥဖြစ်တာမျိုးစိတ်နှုတ်သွားတာဟုတ်လားအဲ့ဒီစိတ်ကိုပြန်ခိုင်အောင်လုပ်ပြန်အဲ့ဒါအရေးကြီးပါဇတ်တော်ကြီးဖောက်ပြန်လာတဲ့အခါကြပြီဆိုရင်စိတ်ကနှုတ်သွားနော်စိတ်ကညံ့သွားတယ်ပြောတာစိတ်ကဒါဘာဖြစ်လို့မဖြစ်အောင်ဖြစ်အောင်ကိုယ်စိတ်ကိုကျင်းမာခိုင်အောင်ခန့်အောင်ပေါ့နော်အဲ့လုပ်ပြတာစိတ်ကြီးပါဆိုတာနော်ဝိမာန်သိတိပါဆိုတာညာနာတန်ပြုရှင်ညာဝိမာန်တာဆိုပြင်းညာရတယ်နော်အဘာဖြစ်ဖြစ်အနိုင်နိုင်ချိန်ချင်းချင်းချင်းချိန်ချင်းနဲ့စဉ်းစဉ်းစားစားနဲ့ညာလေးနဲ့ချိန်ပြီးဒါဖြစ်ဒီလိုလုပ်ရင်ကောင်းမယ်ဘုရားတဲ့ဟိုလိုလုပ်ရင်ကောင်းမယ်ဒီခါချင်းရတာကိုဒီခါနဲ့တို့စတယ်သူ့ဟာကိုညာနဲ့ရှင်းပြီးတော့ဝိမာန်သိတိပါအဲ့ဒီပါတရားလေးပါလေးကျမှပါနေတာနော်ဒါနဲ့အင်းကြီး၅ပါးအိန္ဒိဆိုတာအတူကအိန္ဒိယဖြစ်တယ်သူကတရား၅ပါးအိန္ဒိ၅ပါးပါတယ်သတ္တိန်တွေနော်ဝိရိယတွေသတိန်တွေသမာဓိတွေပညာတွေနော်အတူရတဲ့တရား၅ပါးဘာလဲဆိုတော့တရားယုံကြည်မှုနော်ယုံကြည်မှုဆိုတာဘုရားတရားကံရဟန်းများသုံးပါးယုံကြည်တာဆရာယုံကြည်တာကိုယ်လုပ်ငန်းတွေယုံကြည်တာပဲနော်ယုံကြည်မှုမရှိဘဲနဲ့တန်လျာဖြစ်နေပုဂ္ဂိုလ်သာဖြစ်နေဟုတ်လားမရပါဘူးနော်ယုံကြည်မှုမရှိတဲ့အတွက်ကြောင့်အားရောပါယုံကြည်မှုကအမှန်အရေးကြီးတယ်အတ္တိတွေဆိုတာယုံကြည်မှုရှိရင်ယုံကြည်မှုရှိတဲ့အလိုက်ပဲဝိရိယတို့ယုံကြည်မှုရှိအောင်နေတဲ့ကျုပ်ယုံကြည်ပါလေတရားတန်ခါရနာညတော့ကယုံကြည်ပါလေယုံကြည်တဲ့အတွက်အားဖြစ်ပါလေတည်းဆိုပြီးကိုယ်အပေါ်ကိုဒီလိုလုပ်နေရကိုယ့်ဟာကိုဝိရိယနဲ့လည်းဝိရိယတွေနော်အဲ့ဒီဝိရိယကိုရှင်းရှုသွားပဋိဉ္တွေဖြစ်အောင်ပฏิဖြစ်အောင်နော်တတိဖြစ်လာတဲ့အခါကျတော့သမာဓိဖြစ်လာတယ်သမာဓိတွေအဲဒီသမာဓိတွေတတိသမာဓိကိုအားပြုပြီးတော့ပညာတွေဖြစ်အောင်လုပ်ရမယ်ပညာဆိုတာကယုံနာတွေအနိစ္စဒုက္ခအနတ္တသိအောင်ဆိုတာအခုယုံနာတွေအနိစ္စဒုက္ခအနတ္တကိုညာဒီမြင်လာတဲ့အခါကျပြီဆိုရင်အခုအိန္ဒိယ၅ပါးပြည့်မလာဘူးအခုလုံးကြံရဲ့ပဲပါတယ်နော်အဲဒါအိန္ဒိယ၅ပါးပါတယ်ဒီအိန္ဒိယ၅ပါးပြီးတော့ပါလားဘုံ၅ပါးဗလာ၅အံခေါ်တဲ့ဘုံ၅ပါးအနိအားဖြင့်တော့အိန္ဒိယ၅ပါးနဲ့အတူတူပါပဲတရားဘုဝိရိယဘုတတိဘုသမာဓိဘုပညာဘုဟုတ်လားဒီဘု၅ပါးကြာပြီးအားထုတ်နေတယ်ဆိုအားထုတ်နေတဲ့အခိုက်တိုင်းမှာဘု၅ပါးအကျုံးဝင်နေတာပဲတရားစိတ်ကလည်းပါနေတာပဲဝိရိယလည်းပါတာပဲတတိကလည်းပါတာပဲသမာဓိကလည်းပါတယ်ပညာလည်းပါနော်အဲဒီဘု၅ပါးနဲ့ပြည့်စုံနေတယ်ကဲဘုရင်ကပါဘုရင်ကပါဆိုရင်ပီတိတံဘောရှင်ယမယံကစိတ်ထဲမှာငြိမ်းပြီးပီတိလေးကိုပါလားသတ္တတိလေးတွေမပါဘူးလားဟုတ်လားသတိမပါဘူးလားဗျာသမာဓိမပါဘူးလားဗျာဟုတ်လားဓမ္မဝိသီယဆိုတရားတော်တရားတွေရှင်းအောင်ပါဘူးဗျာဒါဟာဥပိ္ပခာတော့ဥပိ္ပခာဆိုလောကကြီးကိုဖြတ်ထားတာဗျာနော်လောကအာယုန်နဲ့လောကီအာယုန်ဖြတ်ဥပိ္ပခာဒီဒီဓမ္မအာယုန်တွေမှာနေတာအဲ့လိုသာရင်ဘုန်းကြီးကပါတရားတွေအကုန်လုံးအကျုံးနော်မင်းကြီးဖြစ်သွားတယ်သိတဲ့အတိုင်းသမာဝါစာသမာအောင်လားသမာအာရှိဝါစာသီလသိက္ခာဒါကြီးအခြေခံမယ်နော်တရားအားထုတ်နေတဲ့ကောင်ကြီးအင်္ဂါလုံးမှပြည့်စုံနေတော့သီလသိက္ခာနဲ့ပြည့်စုံတယ်နော်သမာဓိသမာဝါမသမာဓိသမာဝါရီသမာဝါမလည်းကောင်းတယ်ဝါမဆက်တယ်ဘာတော့ဝါမသမာဓိကောင်းတဲ့သတိနော်ကောင်းတဲ့သတိလေးပြီးတော့ကောင်းတဲ့သမာဓိတခုတော့အာရုံမှာသိစီပဲ
ဝိပဿနာအာရုံမှာသိကြည့်ပြီးမလို့တော့သမာဝါမသမာသတိသမာသမာဓိဆိုတော့သီလသိက္ခာမှာလည်းပြည့်စုံနော်သီလသိက္ခာနဲ့ပြည့်စုံလို့ကအောက်ဆုံးအခြေခံသီလအခြေခံနဲ့သမာဓိနဲ့အားပြုပြီးတော့ပညာဆိုတာသမာသင်္ကပ္ပသမာဓိသမာသင်္ကပ္ပဆိုကောင်းစွာကြံစည်နှလုံးသွင်းတယ်ဧကယေဧကနာဧကအနိစ္စဒုက္ခအနတ္တစသဖြင့်ဝိပဿနာဉာဏ်တရားတွေပွားများတယ်သမာသင်္ကပ္ပနော်သမာဓိဆိုတာမဉ္ဇဉ်ကိုတွေ့ပေါ်နှမျိုးရှိတယ်အနိစ္စကိုအမှန်သိတဲ့အနိစ္စဝိဇ္ဇာဉာဏ်ဖြစ်မဉ္ဇဉ်ဖြစ်ပုံညာရဲ့မျိုးဥပ္ပါဒကမမျိုးထိုခိုက်တာမှာနိဗ္ဗာန်နဲ့တတ်သိတယ်ပို့ဒါရီကပုံလိုက်ကြောက်မမိဘူးပဲအချိန်အားဖြင့်နော်အဲဒီမှာသမာဓိအားကောင်းတဲ့အချိန်အားဖြင့်ကောင်းလာဆိုဒီနိဗ္ဗာန်တတ်သိပေါ်လာတယ်ဒီနိဗ္ဗာန်တတ်သိတဲ့ခန္ဓာအိမ်ထဲမှာကင်းပွားနေတဲ့အဝိဇ္ဇာတတ်သိကိုသွားတယ်ဒီနိဗ္ဗာန်တတ်ကအဝိဇ္ဇာတတ်တယ်အဝိဇ္ဇာဥဒ္ဒပါရိအာလောကဥဒ္ဒပါရိအဲဒီအာလောကတတ်သိဟောတော့ပဲပရိသတ်တော်ကြီးရှိကိုယ်ထဲမှာကျန်ရှင်းအားနဲ့ဒါတွေဖြစ်လာတာပါလေအဝိဇ္ဇာရဲ့လောင်ကျွမ်းချုပ်ဆုံးလို့နော်အဝိဇ္ဇာကကုသိုလ်ဝိဇ္ဇာအကုသိုလ်ဝိဇ္ဇာရှိလို့အကုသိုလ်ဝိဇ္ဇာရဲ့လောင်ကျွမ်းချုပ်နေတော့အဲဒီချုပ်နေတဲ့ဘုရားခုဟာကိုတွေ့တာအကုသိုလ်ဝင်နေရတယ်မောလာတာကိုယ်သိတာလည်းပေါ်တာကိုယ်ယူတာလည်းပေါ်တာကာလုံးကြသိတာဥဒ္ဒါဆိုတဲ့သဘောတရားလေကိုယ်တွေ့ဉာဏ်တွေ့တာအဲဒီလိုပေါ်တာအဝိဇ္ဇာတအားရရောအဲ့ဒါပညာပေါ်တယ်နော်ဒီကဓမ္မပညာအိက္ခသုံးပါးတရားလက်ငယ်ဖြစ်သွားတယ်ခေါ်တယ်နော်သမာဝါဒသမာကောင်းတဲ့သမာအာဇီဝသမာဝါဒသမာဓိသမာသမာဓိသမာသင်္ကပ္ပသမာဓိအဲဒီမဲ့ဖို့ကူတော့တဲ့အခါကျတော့မဉ္ဇဉ်ဖို့ပေါ့မဉ္ဇဉ်ပုံရံကူကိုဝိပဿနာညာဆိုတဲ့ဆယ်ပါးနဲ့ပြတယ်နော်သမာသင်္ကပ္ပညာဆိုတာကဝိပဿနာညာဆယ်ပါးမှာသမာသင်္ကပ္ပအမှုလုံးပြီးရတဲ့အခါယုံနာတို့ရဲ့သဘာဝလက္ခဏာသဘောတရားတွေကိုသိကြသိမှုဆိုတာအခြေခံလေးပေါ့အဲ့ဒါတို့ကမှဒီသမာသင်္ကပ္ပကိုဗာနဲ့ပြန်ကြည့်အောင်လဲဆိုရင်ကျွန်တော်သီလသမာဓိအခြေခံပြီးတော့ခန္ဓာရင်းမှာဉာဏ်သွင်းပြီးကိုယ်ထဲမှာစိုက်ပြီးရှုရတဲ့အခါကျရင်ဆိုရင်အမှန်တန်သိရင်သိမှုသာဆိုတော့ပရမဏုတွေသိတဲ့ယုတ်ကလလေးတွေအတိတ်တိုင်းသက်ရှင်တော့ဆွမ်းချုပ်လို့ယုတ်ကလလေးတွေတစ်ခုချင်းအချင်းလောင်ကျွမ်းချုပ်ငြိမ့်နေတယ်ဆိုယုတ်ကလလေးကသူ့လိုပြုံးလိုက်အားဖြင့်လောင်ကျွမ်းချုပ်ငြိမ့်နေတယ်အဲဒီလောင်ကျွမ်းချုပ်ငြိမ့်နေတဲ့ဘောလက်နာကိုကိုတွေ့ဉာဏ်နဲ့တွေ့တယ်နော်ကာသမာဝိညာဉ်ကာအတိမကာဝိညာဉ်တရားနဲ့သိလာတဲ့အခါမှာယုတ်ကလလေးလောင်ကျွမ်းချုပ်ငြိမ့်နေတော့ပြည့်နေတာအဲဒီပြည့်တဲ့ယုတ်တွေကအာသာဖြစ်နေတယ်နော်ဖြစ်တဲ့ယုတ်တွေကဖြစ်လာဘယ်လိုဖြစ်လာလဲဆိုတော့သဗ္ဗေသတ္တအာဟာရဖြစ်ဒီကတော့အနန္တအာဟာရပေါ်မှာတည်နေတယ်နော်ဂလိကာရောအာဟာရဣမတကာရကအာဟာရဖြစ်နေတာဖြစ်တယ်ဟောဣန္ဒာကိုကြီးအာဟာရဖြစ်ပြီးဖြစ်ဟုတ်လားအာဟာရဖြစ်ကြနေရတဲ့ထောက်ပံ့နေတယ်နော်ခန္ဓာကြီးကြည်အောင်လုပ်တယ်အာဟာရနော်အာဟာရပါလေဆိုတော့သာသုံးမျိုးတောက်တဲ့အာဟာရဝတ္ထုကခန္ဓာအိမ်နဲ့ရောက်သွားရင်ပါကတ်ပြီးဆိုတဲ့ဆွဲအညစ်ကြေးတဲ့တစ်ဖက်သွားပြီးဩဇာတရှိတဲ့ဒီကုလုံးပြန်လာပြီးချုပ်သုံးလာရုပ်လာပြီးသူကသာဖြစ်သွားနော်ဒီဖြစ်တဲ့ဟာဖြစ်ပြတဲ့ဟာဖြစ်အဲ့ဒီသဘာဝလက္ခဏာကိုကိုယ်နဲ့တွေ့ဉာဏ်ထဲမှာသင်တာဥရရဲ့ဉာဏ်ပဲဟုတ်လားဥရရဲ့ဉာဏ်ကပေါ်လာတော့ကျွန်တော်ပြောပါမယ်နိဗ္ဗာန်တတ်ပေါ်လာတယ်နော်ဒါနိဗ္ဗာန်တတ်ပေါ်လာဒီနိဗ္ဗာန်တတ်ကခန္ဓာထဲမှာအားနေတဲ့သူ့အကုသိုလ်တတ်ကိလေသာတတ်တယ်ဆိုတာတိုက်ရတာကြီးတော့ပရိပသဘောတရားအပြင်ကိုယ်ထဲမှာဖိနေစိတ်အဖြစ်နဲ့ဖြန်းနေနော်တိုက်နေပြင်းနေစတဲ့အဲ့ဒါမျိုးဖြစ်နေတာကခုခံနေတဲ့ဘောတရားရှိအဲဒီခုခံနေတဲ့ဘောတရားတွေဘာနဲ့တူလဲဆိုရင်မိုးရတောင်ရရင်များလို့ပဲနော်မိုးကြီးဆန်းလာကြပြီတောင်တော့ကြီးသိကြတာချောင်းလူချောင်းရတဲ့မှာຫນွေကအမိုက်ကျတိုက်ကိုထိုးပေါက်နေတာဟုတ်လားအဲဒီကိုဖေးရပေါ့ဖြစ်နေပြီတကယ်လို့ကိုယ်လည်းမဟုတ်ဒီလိုဖေးဖြစ်နေတယ်ဖောက်ပြန်တဲ့ဘောတရားတွေနဲ့ကအနိစ္စလက္ခဏာဒါတွေ့နော်တွေ့လို့အဲ့ဒါအမြင်သာသွားတဲ့ခါကျအချိန်တန်သွားတော့ခုနေတာခါနေတာပါတော့တရှိင်းသကမတဲ့သတွင်နဲ့သွားပြီးတွေ့နော်ရေရတဲ့ဒီလိုပဲတောင်ရရေအမိုက်ကျတိုက်ပြီးပုံတော့သတွင်နဲ့စီးပါချင်းဖြစ်ပြီးရေရတဲ့ခါနဲ့မှတွေ့တယ်အပြည့်တရားသိနေရတယ်အဲ့ဒါပင်လာနော်ဒါပေမဲ့ငါဉာဏ်ကိုရောက်တဲ့အခါသရာဘုရားပုဂ္ဂိုလ်ဖြစ်ပြီးတော့ယုံနာတွေတော့လည်းကျွန်တော်ကသိတာနာမ်ဘာဝပဲလို့သိရဆိုဒီယုတ်တွေပြည့်နေသိတယ်အသိတရားနာတရားဒီနာတရားယုတ်ကြီးဖြစ်နေတယ်ယုတ်ကပြည့်နေတယ်ယုတ်ကြီးဖြစ်တဲ့ဒီအသိနာတရားလည်းပြည့်တာပဲယုတ်ကဖြစ်ချုပ်သွားအသိနာတရားလည်းသိချုပ်တာပဲယုတ်နာတော့မမြဲဘူးဆိုတော့တွဲပြီးရှုသွားယုတ်နာတော့အနိစ္စပဲဒုက္ခပဲအနတ္တပဲအဲဒီစိတ်ကမှဆိုညာနဲ့ရှင်းနှလုံးသင်္ကန်းနာနေတာသင်္ကန်းညာရောက်တဲ့အခါကျပြီးဆိုရင်ကိုယ်ခန္ဓာပေါ်မှာခန္ဓာရဲ့ဖြည့်တွေ့တယ်နော်ဒီခန္ဓာကြီးရှိနေပြီဒီယုံနာကြီးရှိနေဒီဒုက္ခဒီဘုံမှာပဲဟမ်ဒီခန္ဓာချုပ်မှာယုံနာရှုံးမှာဒီဒုက္ခချုပ်နေတယ်အဲဒီသဘောတရားကိုတွေးပြီးကြောက်တယ်သဘောတရားဘယ်ရညာဝင်လာဟမ်ဘယ်ရညာဝင်လာတဲ့ခါကြပြီဆိုရင်အဲဒီနောက်ကနေကပ်ပြီးပါတယ်အာရိမညာဒီခန္ဓာရဲ့အပြည့်
ဒီခန္ဓာအစဉ်ရှိပြီးဇာတိဇာဗျာတိမှာသောကပြီးဒုက္ခဒေါမနဒုက္ခလာဆိုတော့တစ်ဆယ်လောက်တော့မိရလိုက်တာနေတာပဲဒီခန္ဓာအပြစ်တွေမြင်တာတော့ဗာနေမိတာညာဒီခန္ဓာယုံနာခန္ဓာမှာပြင်းမုန်းမျိုးတဲ့စိတ်ပေါ်လာယုံနာခန္ဓာရှိပြီးတော့ငါဆင်းရဲမှာပဲဒီယုံနာခန္ဓာလွတ်အောင်လုံးယုံမှာပဲပြင်းမုန်းမျိုးတဲ့စိတ်တွေပေါ်လာယုံနာခန္ဓာလွတ်အောင်ယုံမြင်တဲ့စိတ်နော်ယုံနာခန္ဓာကိုကြည်နေစေတဲ့ဘောလက္ခဏာတွေမလို့ခြင်းတော့ဘူးယုံနာခန္ဓာကစွန့်မှုဟာဘာလို့အနိစ္စဝိဇ္ဇာနဲ့အာတင်ဒီကိလေသာတဲ့သမုဒယတဲ့အာရုံဓာတ်တွေခြေရမှာပဲအဲဒီခြေနေတဲ့စိတ်လွတ်ခြင်းတဲ့စိတ်တွေပေါ်လာမုံတိတုကနာတာညာပေါ်နော်အဲဒီမုံတိတုကနာတာညာပေါ်လာတဲ့ကြိုင်နဲ့ပဋိသင်္ခါညာဆိုတာဒီလိုဖြစ်လာရင်သင်ထားပုံဖြစ်အောင်ဘယ်လိုဖြစ်အောင်လဲဝိဇ္ဇာအနိစ္စဝိဇ္ဇာညာဒုက္ခဝိဇ္ဇာညာအနတ္တဝိဇ္ဇာညာနော်ဒီညာသုံးပါးအားဖြင့်ကျန်တဲ့ကိလေသာလောင်စာဓာတ်တွေကိုသမုဒယဘာဟာတပါဤအားဖြင့်ခြေပြည့်မယ်ဆိုတာပဋိသင်္ခါအာခြေတော့တာအဲဒီပဋိသင်္ခါညာကိုဖြစ်လာတဲ့ခါကျရင်ဆိုခြေလို့ပေါ့လေအဝိဇ္ဇာဓာတ်အားတွေအဘုဒ္ဓဓာတ်အားတွေအများကြီးကုန်သွားသမုဒယဓာတ်အားတွေကုန်သွားပြီလို့မလို့ဒီသင်္ခါရအမြင်လေးကမပြတ်နိုင်ဘူးနော်ကိုယ်ရဲ့ကဝင်လာတာအကုန်ပြင်အောင်လုပ်နေတယ်လို့ဘဝကံရကိုပြုလာတဲ့အဘုဒ္ဓကံအောင်သင်ရှင်နာကုသိုလ်ကံအောင်သင်ရှင်နာအမှန်တရားများတဲ့အတွက်ကြောင့်နော်ပါပါကိုအမြင်လေးကတန်းပြီးဆက်လိုက်ဒီကနှုတ်လိုက်ပေါ်ဝင်လိုက်နှုတ်လိုက်မပြတ်ဘူးမပြတ်နိုင်။ဒါဒီသင်္ခါရတွေပဲလာတယ်သင်္ခါရဖြစ်တဲ့ဝိညာဉ်ဖြစ်တဲ့နာမ်ပါဘူး။နာမ်ရုပ်ရှိတဲ့လောကီတော်ဒီသင်္ခါရအချင်းသင်္ခါရရှိလို့နာမ်ရုပ်ဒီကအခုဆက်တော့ဒီသင်္ခါရတွေလို့ဒီသင်္ခါရပုံမြင်ချုပ်မယ်နေပါဆိုတာသိတာ။ဒီတော့ကိုယ်သင်္ခါရလည်းကိုယ်မလို့ခြင်းဘူးလား။နော်သင်္ခါရပေါ်မှာဥပိ္ပခာရှိတဲ့သဘောတရားဒီခါကျမှဝင်လာသင်္ခါရပေါ်မှာဥပိ္ပခာရှိတဲ့သဘောတရားတွေကဒီသင်္ခါရလွတ်အောင်ဆိုရုံးနေတဲ့သဘောပေါ်လာနော်ရုံးထွက်နေတဲ့သဘောလောကနဲ့အလုံးဥစ္စာနဲ့ရုံးထွက်နေတဲ့သဘောအဲဒီရုံးထွက်နေတဲ့သဘောနဲ့ရုံးထွက်တဲ့ဟာလူတော်မှာများအာယူဒီမှာပဲသာဟိုမှာပဲကခုံလို့အဲ့ဒါဟောတခါအားတော့ဘာနဲ့အားတော့လဲအနိစ္စရှိပြီးကြီးချုပ်တာကိုကိုအောင်ဗျာမြန်ကိုအောင်ဆိုပြီးအဲ့ဒီနေရာငါပါတော့အဲ့နဲ့ဒုက္ခငါမပါဘူးဗျာနော်သဘာဝဓမ္မလေးကိုညာနဲ့ချိန်ရှုပြီးဖိပြီးလိုက်တော့လိုက်တော့နောက်ဆုံးရအားရတော့ကိုယ်သင်္ခါရအမြင်လေးရတယ်ပါလာပြီအတွင်းမှာလည်းကိလေသာကသုံးရတတ်တယ်ပုံလဲသွားပြီဆိုရင်ဒါကိုအားရခုံတော့တာနော်အိမ်မှာကခုံတော့လူကဲလို့မြတ်စွာဘုရားဥပမာပေးတယ်သဘုတ်ကဘယ်လိုခုံလဲဆိုရင်ပုံမှန်ကကိုကိုယ်ကသစ်ပင်တစ်ပင်မှာသူအတိုင်းမှာကျိုးဝင်းဆိုပြီးကျိုးတယ်ကိုယ်ကခုံကကျိုးတယ်ဆိုရင်အားခုံခုံတော့အားနေရောက်ပုံကိုဖိတ်ကြီးပဲခံပြန်တယ်တန်းကြနောက်ကထခုံမရလေးပြန်တယ်နောက်ကအားနောက်ဆုံးအားပုံတယ်ဟိုဘက်ကကိုရောက်ပုံကိုတရားကိုကျိုးသွတ်လိုက်ကိုဖြတ်လိုက်အဲ့ဒါတော့သူကိုဖြတ်တယ်ဟိုဘက်ကိုကြာတော့ပုံမှန်ပဲကတော့ပုဂ္ဂိုလ်တွေကြာခဏကြာအဲဒီတော့မျိုးဝိပဿနာဉာဏ်သင်အားဖြင့်ကျင့်သွားတယ်ဟုတ်လားဒီသမထနာဉာဏ်ဥဒယဉာဏ်ဘေဟဉာဏ်ဘေယဉာဏ်ပါဠိတော်ဉာဏ်နေပိကဉာဏ်မောတိသုသမယတာဉာဏ်ပရိသင်္ခာဉာဏ်သင်္ခါရုပ္ပကဉာဏ်မျိုးတော်မှာဉာဏ်အဲဒီကတော့ဒီပတ်သက်ကိုနဲ့ထိုနေတာရောက်သွားနိုင်တယ်နော်အဲဒီရောက်သွားနိုင်တာဘယ်လိုပုဂ္ဂိုလ်များရောက်သွားနိုင်လဲဆိုပါဏိတသံဃာကျင့်တဲ့ပုဂ္ဂိုလ်တွေဗราဏိအင်္ဂါတရား၅ပါးနဲ့ညီညွတ်စွာကျင့်သုံးဆောက်ပြီးတဲ့ပုဂ္ဂိုလ်တွေဒါအသုံးရနိုင်တဲ့ပါဏိမရနိုင်တဲ့ပုဂ္ဂိုလ်ရှိတယ်ဘယ်လိုပုဂ္ဂိုလ်လဲဆိုဘုရားသခင်ကိုမြင်တဲ့ဓမ္မနောက်ဘုရားသခင်ထံမှာဝိသေသပုဂ္ဂိုလ်အဖြစ်ဖြစ်ပါလေလို့ဆုတောင်းရှိတယ်ဒီဆိုဆုတောင်းတိုင်းနဲ့ဘုရားသခင်ကဗျာဒိတ်ပေးပြီးတော့ပုဂ္ဂိုလ်ကဒီဗျာဒိတ်ကတာတာအဲဒီတော့ဖြစ်နေတာနော်အဲဒီနေ့ပုဂ္ဂိုလ်ကြီးရားတယ်ဒီပုဂ္ဂိုလ်ကဒုတိယသာနာဖြစ်ပြီးညဇောဘုရားတို့ပြိဋိကကြောင်းတော်မူပြီးဖြစ်တော်တယ်ညဇောဘုရားဗျာဒိတ်တော်တာပဲနော်ဒါနာဖြစ်ပြီးဒါနာဖြစ်ပြီးမှအလုံးစုံလို့ဒီကျိုးစားအားထုတ်ပြီးကျန်နေတဲ့ပြည်တော်လောင်းတဲ့ဒီမြန်မြန်သိခံပြီးဒီနေ့နာဝိပဿနာအရင်ရှုမြတ်ခဲ့ကြမယ်ဆိုတနေ့တော့တောင်းတာသတိပုံဆုံးဒုက္ခသတိချုပ်ပြီးတော့ဒုက္ခသတိချုပ်ပြီးပါဠိဒုက္ခသိပြီးတော့ဒီလုံငါအဖြစ်ပေါ်အောင်ကျိုးစားပြီးထုတ်ဖို့ဟုတ်အချက်သေးကြည့်နေတာဒါဒီကျအားလုံးဒီကုသိုလ်ကိုအားလုံးအကျဉ်းပါ